เออออบัวเรื่องว่าเรียนไม่ได้เนี่ยบ้ามาบ้าเก็บบ้าบุไปรู้มาเลยมึงลาจองจีเจมาส่องเก็บบ้ากันนี่เฉยที่เลยบ้าป่วยยาป่วยแต่ข้ามาไม่รู้มวยนี่ป่วยเลยไม่รู้อ่ะบัวมาโกงยังรู้ถ้าว่าไอ้บัวเบี้ยเก็บเนาะตาลีฮะเจ้ามีทุนรู้มาเจ้าหน้าดูดิบ้าไปรู้รู้กูว่าไอ้หนีปัญญาดีต้องไปรอฮัลโหลเอ็มบีเอดีออมวิบลาวไปแต่จะมีการพากันนี่ที่มีบ้าเปลี่ยนเปลี่ยวเสียธรรมะจีดูมาตีได้เดี๋ยวเดียวฮัลโหลก
ဒီကိစ္စကိုတော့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 ဒီကိစ္စက
ဖြစ်တယ်လိုက်တယ်တိုက်တည်တယ်မှာဖြတ်တည်လိုက်တယ်တိုက်တည်တယ်မှာဒါမိဘတွေလို့ခရောပါတယ်ဒါဟာဘာလို့ဆိုလို့ကျင်လာလဲပြောရင်ခနေ့ကြီးဘွားတိုးတက်ချင်တဲ့လူတွေမိဘယူသေးဘူးလူပါတယ်ခနေ့အောင်မြင်တဲ့လုပ်ငန်းရှင်တွေသွားကြည့်ပါအဲ့ဒီလူကမေဖေကိုအင်မတန်ယူသေးတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်နော်အဲ့ဒီလိုမယူသေးဘဲနဲ့ငါတကောကောင်းနေတဲ့ပုဂ္ဂိုလ်ကခဏပါပဲဒါဥအော
ကိုချိန်ထိဥအောင်လာစာပေးပါတယ်ခုနဥအောင်ရွှေကုန်းတဲ့ဖြစ်ဖို့တဲ့ပတ်စံထုတ်ပေးခဲ့တဲ့ဥညိုမွတ်စလင်ဖြစ်ပါတယ်အဲ့ဒီဥညိုခုဒီဥအောင်တလားတသိန်းပေးပါတယ်မိပါတွေကိုတလားဆက်၆သိန်းပေးပါတယ်လာစာတွေပေးပါတယ်ဒါပါလဲပြောရင်ကိုအောင်မြင်လာတဲ့အခါမှာကိုခြေသူရှိတဲ့လူတွေကိုထောက်ပံ့ဖို့လိုအပ်တယ်ပြန်လဲပေးဆပ်ဖို့လိုအပ်ပါတယ်အဲ့ထဲမှာလဲမိပါမိကန်ဖာကနေတင်ထ
ဲ့လူများရဲ့နောက်ဆုံးဥအောင်ရဲ့လုံနီးလေးရတော့ဒါမိဘကတော်ခံဖြစ်ပါလေနော်တည်တည်ချာချာလှူပါ6000နဲ့နဖူးနဲ့ထိပြီးတော့ကိုယ့်အဖြစ်တွေဝင်ချတောင်းပန်ပါဒါဥအောင်လုပ်တဲ့နီးစနစ်တွေဖြစ်ပါတယ်အဲ့တော့လူတွေကဘလောက်ပဲစီးပွားရေးလုပ်လို့မိကန်ဖကန်နေတည်နေမယ်ဆိုလို့တော့စီးပွားရေးကတော့အဲ့လိုပဲတိတ်လိုက်ကြားလိုက်တက်လိုက်ကြားလိုက်ဖြစ်နိုင်တယ်နော်ဒါကဥအောင်ရဲ့ဘဝတွေကရွှေဆိုတဲ့ဖန်းကန်နာပါနောက်ဆုံးတို့လူတွေကိုမေတ္တာလက်ဆောင်ပေးခြင်း